မင်္ဂလာပါခင်ဗျာဒီမိုကရေစီမှာအတန်ကိုပေးပို့လာတဲ့စာတွေတကနေကောင်းလို့ပြီကျွန်တော်တို့သတင်းတပတ်တွင်းမှာရှိတဲ့တင်းလာပုံတို့တောက်ချနေတဲ့တင်းဆက်ပေးနေတဲ့ ဗီဒီယိုမှတ်တမ်းဒီဖေးပို့လာကြတဲ့သူတွေရှိပါတယ်သူတို့တကူလည်းအများကြီးကျွန်တော်တို့ကျေးဇူးတင်ပါတယ်လို့ပြောပါရစေအဲဒီကနေ့တောက်တူဒီဒီအစီအစဉ်တော့ကျွန်တော်နေစနိုင်တဲ့အတူကိုအေဂျင့်နိုင်ကလည်းကျွန်တော်တို့ပူးတွဲပြီးတော့တာဝန်ယူဖတ်ကြားပေးမှာဖြစ်ပါတယ်ဆိုတော့ပထမဆုံးကိုအေဂျင့်ပဲစဖတ်မှာပေါ့ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ကျွန်တော်ဒီပသိမ်မြို့ကရေးလာတဲ့စာလေး
ตัวหมวยเนี่ยอเปลี่ยนก้านท่าละเราวนผิดနေပါတယ်เปลี่ยนသိမ်းมาလဲဆွေးနေပါတယ်ဒါကတော့จုံနေจักดิงวยสักกุเนี่ยปัดตะไล่ประมาณငယ်มาจုံနေจักกိတ်ษาบ่เนาะだใบแม้ไงง้าดองตังกาနေတစ်ချက်လေးซีดิควอลีซ้นหยုံเนี่ยบันรวยก็ละมะขันเอาอูเด้อะคู่ขึ้นมาง้าดองตังกาตําบุไม่ရှိနေแม้งวยง้าดองชาละขับไปเลยเปียเนาะบายฮ้องตั้วเองง้าดองตังกาต้งลุยัดมาหมดเอาอูเด้อ အခုဗမာပြည်သူတွေတကယ်လိုအပ်နေတာကပတ်စံအကျွေးနှုတ်တွေပါတဲ့။နော်။ဥမာဒီငွေတရာတန်းလိုဟာမျိုး90တန်းလိုဟာမျိုးတော့အဲ့ဒါမျိုးတွေကိုပြန်မအားနိုင်လို့ကျွန်တော်တို့ဖောက်တယ်တွေနဲ့စကားများရတာကလည်းနေ့စဉ်လိုပါပဲဗျာ။သူတို့ပြောတာကအနှုတ်ထုတ်ရင်ဈေးတွေထောင်းလို့တွက်ချေမကိုက်လို့ထောင်းတန်းတွေပဲထုတ်တာလို့ပြောမှုပါတယ်။သူတို့ကမရှက်ပဲဒီလိုပြောထွက်တယ်ဗျာ။နိုင်ငံသားတွေစီကအမျက်ခွန်တွေ
တွက်ချေမကြိုက်ဘူးဆိုရင်လေဒီ100တန်း200တန်း50တန်းတွေကိုလက်မှတ်လောက်လေးပဲဖြစ်ဖြစ်ရင်တို့လောက်လေးပဲဖြစ်ဖြစ်အဆင်ပြေအောင်ထုတ်ပေးစီချင်ပါတယ်လေဗျာ။ဒါတော့ဈေးတယ်ကျွန်တော်တို့တွေ့ကြုံနေရတဲ့အခက်အခဲပေါ့ဗျာ။ဒီချိုးကြတော့လေကျွန်တော်တို့ကိုပိုင်ကျွန်တော်တို့ဗာလေဟိုတုံကင်လေးလားတုံကင်လေးရောလောက်ပြီးရောဟုတ်ကဲ့ဆိုတော့အဲ့ဒါလေဒီကတိုင်းကျတော့ဟိုအမရဝင်တဲ့ဒီစားမဟုတ်ဘူး။အမကန်ချက်ကလည်းဘယ်လိုမှမသိဘူး။တွင်းသူကအတုလောက်ပြီးတော့လမ်းထုတ်ရင်လည်းရရတာပဲ။ဟုတ်ကဲ့အဲ့လိုမျိုးရှိတာဆိုတော့ခုနကပြောတဲ့စာထဲမှာတော့ဟုတ်ပါတယ်9000တန်းကခုနကပြောသလိုစီစွန်းတော့လည်းမယူပြန်ဘူးဆိုတမ်ဘူးမရှိပဲရှားတာကြတော့9000ရအောင်တော့တော့ပြန်ရတော့ဆိုတော့ဒါတော့ကျွန်တော်တို့ဘော်ရီကိုတမရာကြီးဥသိစိန်တက်လာပြီးတဲ့နောက်ပိုင်းဒါလေးတောင်းဆိုရတာတော်တော်ဟုတ်ဖြစ်ပါเนาะတဘာကြောက်ပါတယ်အခုဒီမှာပညာရေးဆိုလို့ရှိရင်ဒီမှာရေးထားတဲ့ဟိုအချက်အလက်တွေနဲ့ဟိုပေါ့နော်ဟုတ်ကဲ့ဟိုအကြံပြုတဲ့အချက်တွေတော်တော်ကောင်းတယ်ဗျသူကဒီ university ပညာရေးစနစ်အကြောင်းလေးကိုမြင်မိသမျှပြောချင်ပါသေးတယ်အဓိကကတော့ Samuel စတဲ့ပုံစံကိုပြောချင်တာပါအဲ Arts နဲ့ Science တင်တဲ့ဒီကျွန်တော်တို့ major ပေါင်းစုံ university တွေမှာပါတဲ့အခြားနည်းပညာနဲ့ computer တက္ကသိုလ်တွေမှာတော့မသိပါဘူးနော်ရေးတဲ့သူကကောင်းမှလေးရသူကသမီးတို့အကြောင်းမှာအများစုကတော့ major တိုင်း10ပုတ်မေ6ပုတ်ဖြေရတာပါတဲ့အဲ့ဒီ6ပုတ်ကအမှတ်80ဘူးပါကျန်တဲ့20ဘူးကတော့ကျွန်တော်တို့ tutorial နဲ့ practical အမှတ်တွေပေါ့လေဆိုတော့အမှတ်သတ်မှတ်ထားတာကတော့အမှတ်50 50ဆိုရင်ဒါကျွန်တော်တို့အောင်ပြီပေါ့ဗျာအဲ့တော့ဖြေရတဲ့6ပုတ်မှာ73မှတ် 76 မှတ်တန်းတစ်ပုတ်နှစ်ပုတ်အတိအကျဖြေရင်ကိုအောင်ဝင်အောင်ပါအောင်ပါဆိုတော့တော်လည်းအဲ့အကြောင်းကိုပြောချင်တာဆိုတော့ဘယ်လောက်ဖြေနိုင်ရင်အောင်လဲဆိုတော့ကျောင်းသားတွေရဲ့စာဖတ်အားတော်တော်နည်းကုန်ကြတယ်ကျောင်းပြည့်ကိုဘွဲ့ရရင်လေကိုလေ့လာထားတဲ့ပညာနဲ့အသက်မွေးဝမ်းကြောင်းဘုရားခက်ခဲတော့ကျောင်းကပညာရက်တွေကိုတဲ့ကျောင်းသားအများစုကစိတ်ဝင်စားမှုနည်းကုန်ကြပါလေ။ဘယ်လိုပဲရပြီ။ရပြီပေါ့လေ။ဘယ်လိုပဲရပြီ။အဲအဲ့ပုံစံမျိုးလေးဖြစ်နေတယ်။ဆိုတော့ဘာသာရေးတစ်ခုမှာပြဌာန်းစာကစာမျက်နှာ80 100လောက်ရှိရဲ့အနည်းတဲ့။ကျောင်းသားတယောက်ကစာမျက်နှာ15မျက်နှာတော့မရဘဲနဲ့အောင်သွားကြတယ်လို့များပါလေ။ဆိုတော့တချို့ကျောင်းသားတွေတော့မပါဘူးပေါ့လေတဲ့။ဒါပေမဲ့အယောက်တရာမှာ60 90လောက်ကဒီပုံစံနဲ့ဘွဲ့ရသွားတာများပါလေ။ဆိုတော့ပညာရေးဝန်ကြီးဌာနကဒီ quality ရဲ့ဒီ quantity ကိုပဲတော့ပို့ပြီးတော့တောင်းနေသလားတော့သူမသိဘူးတဲ့အရေးချင်းတဲ့အရေးအတွက်ပေါ့လေတောင်းနေတော့မသိဘူးတဲ့စာမှုဝဲစစ်တာအရင်ပေါ့တယ်လို့ထင်ပါတယ်တဲ့အဲတပုတ်နှစ်ပုတ်နဲ့မအောင်ရင်ကျောင်းသားတွေလည်းငါ့ဘုတ်၆ဘုတ်ဖြေနိုင်အောင်လုပ်ကြမှာပါတို့ပို့ကြိုးစားအောင်ဗျာတပုတ်နဲ့မအောင်ဆိုလူဒေးငါ့ဘုတ်ဆိုပို့ပြီးတော့လည်းကြိုးစားပို့ပြီးတော့လည်းအရေးချင်းရှိလာမှာပေါ့သူပြောတဲ့စကားအဲ့တော့
အဲ့ဒါကြောင့်ပညာရေးနဲ့ခင်မီဖွင့်ပြီးတော့နိုင်ငံတော်ကြီးတိစောင်းရဆိုတဲ့သူတို့ရဲ့စံမှုတိုင်းဖြစ်စုအတွက်စံဝဲစစ်တွေမှာတက်ဆိုင်လူကြီးများစီစစ်ပြီးလှုပ်ဆောင်ပေးတွေပါတယ်အရေးချင်းပြောရတဲ့ပညာရှင်များဟောထွန်းလာစေဖို့ဆိုပြီးဒါလေးကဆိုတော့ကျွန်တော်တို့လူပညာရေးနဲ့ပတ်သက်ပြီးတော့စာရေးကတော့တော်တော်များများရတာဒါလည်းတပြိုပေါ့တပြိုပေါ့ဒီခဲ့တဲ့ပတ်တွေကလည်းခုနကစံမှုဝဲမိ
So somewhere solo di pinjai solo dari ale pinjai ni pada dasar ale ya. Okay ya. Karena di temui si boleh. Okay. Talk to DVB o, membaca memelih, cula paro me. So ya tegal ya telah visor ada. Jenaruh nanya mana buaya pinjai terbikaroh bau ni lah me. Solo bau ni mana boleh, megon bau ni. Si biro tua lah solo. Lalu leh me. Pini deh pinjaman deh master branding ale, yai telur ramu kau mulu pau ni barai. Petewi ni cawan biru Malaysia lalu tua lalu deh, senja cincin paman misalnya. Atau petewi zat di bawah masa aku bimbang lagi janji ni bapak. Belau mana nak kau? Ubi ni cawan biru tu ale, encam ye siwa, encam ye buat lalu deh. Oh, dah ubi ni biru deh, dah lah ni ni lor ni siapa? Ni siapa? Lalu jalan mana? Lalu dia cawan lupa siapa? Jangan leh wesar om eh. Cepat dulu ya biar eh. Ubi tete canggah lagi. Ubi mesti je nengah mah. Ubi tete ni eh. Karya lo. Kaulah. Kaulah. Ubi mesti je nengah mah. Ubi itu. Boya mudah dia. Tengah dia. Tiba leh bal eh. Lupa aku lupa cerita. Nada kulah dia tu. Okay. Siwa ini tete canggah lagi ya. Siwa mesti je nengah mah. Siwa syani ya. Elu biar pilih dia. Kau biar aje, jenaruh nengen pinjai ini, lakukan kuingkan, emudang u cuci ni barai. Alah, temaraji, nampak sih deh, mintu je lu barai, nene liru minta sih je barai biar. Dalam bay, pipa ma, cungkamiru, lolo ni deh, ma, pidu pidari, nela ma biar. So, sudah nak bawa dia, temaraji ni deh ma, biar show nai barai. Jenaruh, na, ni ma, tu tegre kali, jaga ma, ni guru mau, so. Tarik bahasa sudah sudah bilai parik. Soal jenaruh pinjai ye, guna rumah. Oh, pinjai ini. Guna jenaruh pak kolai dingwing wisak ukir. Wisak wisak itu bilai sudah. Jenaruh dua malah guna jual dulu. Tarik ada dekai kau ni poli jam jual ini. Time di dua dia dua jam ni sari bah. Dua jenaruh le jenaruh. Tambah ayu daya me time sari ya orang poli. Soal kata. Di mana disa jenaruh ini frame boleh niaya. Malu yang sih mana, lah tu yang sange komu, sebagai komu, komjusi komu. Oh, macam mana buat? Sih saya diri diri ko dah macam tu ini. Nampak jadi, ha, sih dia tu ada macam ni. Alam juga lah, ko dia macam ni. Tu, aduh, barat yang orang kena kerap sih, bilau lah. Mula tu pih ko mah, tu le nizen sama. Oh iya. Tak ada ko dah bila, nampak macam ni lah. Malu yang sih mana, ada aku lah tu yang sange sebagai komjusi. Kamu ni seingat pak tu muri serai cini barai, no? Eh, jenaruh di bigger apa, no? Lihat ni asal usi ni ni aku bay seingat di ni aku je koma pak tu muri cide, eh, zidu zida ni zidu zida ni ale bahalu ale so, telau zilung jo ini ni dua tersaingu je netau nungpiha, no? Lungjo ini nungpiha le, eh, zia le cuma jessgan abai. Tapi macam ni ada dikisah, cuci macam belok bawah. Nabi zee juru zaman pun zee lalu ni pun ada belok bawah. So, dia tu nak kena pahamkan muri, komuri, cina ni. Zee tu zee dah ni tenggelam ni. Ni macam zee ni yang mana, tak kau ni sampai mana. So, cina ni, ni ni ni. Oh, tuan ni ni lalu ni ni ada pala dia. Ni ni kalau ni ni tu biasa ni masa ni masa ni jadi dia ni pahamkan ni lelaki dia. Mungkin jangan awak baca lor, amu tu kurai tu, naib bayi tu entah dia tu, jadi dia foto kerau, fobia biri, dari ada gaya lah, aku tu mohon yang zima, ni yang pilih ni dia, dia amu biri tu, belum pilih siapa ni, itu je zima juga. So, semua zidir yang ada tu lalu bisa yau ni jalan. Oh, dah, dah, dah. Di zidir aku nak bi, yo, langsung ni, piham ni, dah, dah, langsung kau dah pun kuliah, kuliah. So. Pega pegi melayu. Ada tu nak tanya yang mana lu pih? So tanya sahaja di mana tanya. Okay. Nampaknya tanya di melayu. Melayu.
အမျိုးဘာသာသနာတော်တဲ့ကုညီဆောင်ရှောက်ကြပါဦးဗျာကျွန်တော်တို့မကွေတိုင်းတရက်မြို့ဈေးနီမှာတမိုင်းဝင်စုတောင်းပြဖျားဒီအနောက်ဘက်မှာအောက်တိုင်းကိုဖြတ်ပြီးတော့ဈေးဆိုင်ခန်းဆက်ခန်းဆောက်လုပ်ဖို့ဟုတ်ကဲ့ကိုဘကအဖွဲ့ရစီစဉ်နေပါတယ်အဲ့ဒီဆိုင်ခန်းဆောက်လုပ်တဲ့ခါမှာကန်ထရိုက်တွေကိုလေလံတင်ပြီးတော့သူတရားဝင်ကျွန်တော်လာမဟုတ်ဘူးမဟုတ်ဘူးဟုတ်ကဲ့ကိုဘကဥက
နဲ့နှိစက်တဲ့သူတွေကိုရောင်းဖို့ကြံစည်နေပါတယ်တဲ့နော်ဥက္ကဋ္ဌကလည်းပုံမှုဟောင်းဆိုတော့သူ့အပြင်လုပ်နေပါတယ်တဲ့အေးဖျားကြီးအတွက်ဆိုပြီးမယားကြီးအတွက်တော့မလုပ်ကြပါနဲ့ဗျာတဲ့ဆိုစီရယ်လူစင်တော်ပြည့်တဲ့လူမျိုးပြည့်နေတယ်ဇက်တော်ကြီးပြည့်ပြင်းလို့ပါတော့အဲ့လိုဖြစ်ဆိုတော့အဲ့ဒါကတော့ကျွန်တော်တို့ဒါမကောဘကအဖွဲ့ကြီးကြောင်းဒီမှာကျတော့ခင်ဗျဟိုအတော့တယ်လီဖုန်းနဲ့ချဲနဲ့ဒီမှာလာပြီးတော့နှစ်ခုတွဲကျွန်တော်နိုင်ငံကစင်နတ်စင်ပါတယ်သူကတခါတည်းထူးဆန်းတယ်ဆိုတာမထင်ရစရာတွေသိဖြစ်တယ်တောင်းမှာတဲ့တယ်လီဖုန်းရုံးဝန်ထမ်းတွေအကျင့်ပြစ်နေကြပါလေခေချင်းကသူလောက်ကုန်ရက်ပါလောက်ကုန်ရက်တူတဲ့เนาะလက်ကုန်ရက်တူသုံးလုံးကဏ္ဍထွက်တဲ့နေ့တွေဆိုဖုန်းကအော်တိုပြက်မစပြက်တော့အော်တိုပြက်တယ်ကျွန်တော်စီကအော်တိုလာတာမဟုတ်အော်တိုဖုန်းရပြီမဟုတ်အော်တိုဖုန်းပြက်ပြီဆိုတာမျိုးပေါ့เนาะออโต้เป็ดนี่บาเลยปกติเป็ดถ่าบาเอ๊ะตรุก็เปล่าได้แค่โฟนเปลี่ยนกางมาเลยอ๋อสรุปไอ้ลูกนี่ก็ไอ้หลาวี่โหนี่ตะโลดีนี่ตะโลเนี่ยเปลี่ยนตะโลบาตะโลลบพี่แล้วแล้วก็จ้ะ3000นี่5000ที่ไปอ่ะไม่ไปนะไม่เปลี่ยนไม่เปลี่ยนเออไม่เปลี่ยนตรุก็ปะสั่นหลุยเนี่ยโฟนผิดไหลยอสรุปนะลุถี่ตรงลุถี่เนี่ยโฟนเนี่ยโฟนอ่ะนัมเบอร์โหว่าดูเนี่ยแหละตะโลตะโลตรงๆตีเจินน่ะเหมือนกันเจินน่ะไอ้เฉยว่าตรุอ่ะยุทธาก็คุมกองอยู่พี่แล้วဖုန်းလိုက်လို့ဘယ်လိုဘယ်လိုလဲကျွန်တော်ဆရာမေလို့သူတို့ရှုံးတဲ့အနေဆိုပူဆိုးမယ်ထင်တယ်ကဲဒီမှာလဲတိုင်စာပါပဲဗျာကျွန်တော်တို့တဲ့ကြောက်ပတောင်းပါတဲ့ကျွန်တော်ကကျွန်တော်တို့ပြုမှာတဲ့ဂျူရှင်တွေကိုဒီမှတ်ပုံတင်ရှောက်တဲ့အခါမှာရဲစခန်းနဲ့မာယာကထောက်ခံချက်ယူရပါတယ်ဒီနေ့မှာတော့ရဲစခန်းကထောက်ခံစာတရွက်ကိုကြက်5000တောင်းပါတယ်ဩမာယာကကကြက်2000တောင်းပါတယ်ဟုတ်အရင်နှစ်တွေကမပေးရပါဘူးဗျာအခုဥသိမ့်စိန်အစိုးရတင်လက်ထက်ကြမှာအခုလို့ဖြစ်ရတာအံ့ဩစရာကြီးပါဗျာဟုတ်ကဲတမလာကြီးဥသိမ့်စိန်တော့ညတမလာကြီးရောဒီနေ့ပြောတဲ့စကားကိုပြန်ဒီရာကတော့ကြားပါလားမသိဘူးဒီလူတွေကိုယ့်အကိုဘယ်လိုခေါ်မလဲကိုယ့်ကိုလုပ်ကစားတော့ခုအဲ့ဒါမြန်ကြားပါဦးကဲဒီမှာလည်းဗျာအဲ့လိုမျိုးဒါကလေးတော့ရာကတော့ဘာလို့ကအာနာပိုင်းအာနာဂိုင်းအစင်းစင်းရလုပ်တဲ့ဥစ္စာဒါကတော့ခုနပြောတဲ့ဟိုဘလို့ကောင်းလဲလူကြီးတွေအာနာပိုင်းနည်းပေါင်းပြီးတော့နော်ဟိုနော်လူကြီးတယောက်နဲ့တိမယ်ဗောဝင်ကြီးတယောက်နဲ့တိမယ်နော်ကျွန်တော်တို့ဘုံချုပ်တယောက်နဲ့တိမယ်ဆိုလို့ရှိရင်အဲ့ဒီလူကအဲ့ဒီတိတဲ့အပေါ်မှာဟိုဗောအခွင့်ကောင်းယူပြီးတော့ကိုယ့်ရက်ယူပါကောင်းမွန်အောင်မလုပ်ပါဘူးဒါဗောဘာလို့တော့မဝင်ကြီးရဲ့ဘုံချုပ်ကြီးရဲ့ကျွန်တော်တို့ယူရတော့မီးလေးမို့ဘူးကျွန်တော်အပူကရက်တာကျွန်တော်လည်းဘုံချုပ်နဲ့တိရဲဆိုဖြစ်ရမှာမဟုတ်ဘူးအခုကအဲ့လိုမဟုတ်ဘူးနော်ထန်းကုန်းတဲ့ထန်းကုန်းဆိုကျွန်တော်တို့ဟောပေါ့ဒီစကိုင်းတိုင်းဒေသကြီးကန့်ဘလူမြို့တွေနဲ့ပါတာပေါ့ထန်းကုန်းမှာဆိုလို့ရှိရင်ထန်းကုန်းကရကဥက္ကရာဆိုလို့ရှိရင်တဲ့ဓာတ်စီဆိုင်တွေကိုအဲ့ဓာတ်စီရောင်းရဖို့အတွက်ကိုတဆိုင်ကို3000တောင်းတယ်ဘယ်လောက်တောင်းလို့ဓာတ်စီဆိုင်သေးသေးကြီးကြီးပလင်းတွေပဲရောင်းရောင်းဂါလန်ဘုံတွေပဲရောင်းရောင်းတိုင်ကြီးတွေပဲရောင်းရောင်းကိုသေးသေးကြီး3000တောင်းတဲ့အခါကျခုနပြောတဲ့ခုနလိုပလင်းလေးတွေရောင်းတဲ့ပုံစံမျိုးကအဆိုင်ပေါက်စကလေးကြတော့သူ့3000ပေးလိုက်ရက်တီဘူကမလွယ်တော့ဖြစ်သွားတယ်တဲ့နော်အဲ့သူကလည်းခဲ့တာကအထက်လူကြီးပေါ့ဗျာအခုကျွန်တော်စကိုင်းတိုင်းဒေသကြီးဝင်းကြီးချုပ်ပေါ့အခုကျွန်တော်တို့ရွေးကောက်ဝယ်ပြီးတော့ဒီစကိုင်းတိုင်းဒေသကြီးဝင်းကြီးချုပ်ဒီကတော့ဘုဂျိုကြီးဟိုဘုဂျိုတာကြီးပေါ့ဗျာဟုတ်ကဲ့အဲ့သူနဲ့လည်းပိုက်နေဆိုပြီးအဲ့ထန်းကုန်းရောင်မှာထိန်တိုင်းကျဲတာပဲတဲ့အဲ့တော့ရွာလူလူကလည်းမခံနိုင်ပါဘူးတဲ့ဟောဒါလည်းလားဆိုတော့လည်းဒီထန်းကုန်းကရွေးကောက်ဝယ်ပြီးတဲ့အချိန်ဆက်ဒရေတိနော်အဲ့ဒီဥက္ကရာကရောက်ရလူလူအပေါ်မှာအမျိုးမျိုးငွေကြေးကောက်ခံနေတာမှာအစိုးရဆုံးကသူကထောက်ခံစာတကောင်တစောင်းရေးခိုင်းနေလို့ရှိရင်လက်မလီထိုးယုံနဲ့တစောင်း1000တောင်းနော်1000တောင်းနေဟဲ့24နာရီထန်းကုန်းရွာမှာ24နာရီမီလီယံလုပ်တဲ့အခါကျတော့သူပဲကော်မတီကျမဝင်ပါတယ်ပါပြီးတော့လက်ငွေသိန်းပေါင်း56သိန်းစားတိုက်တယ်ကျွန်တော်စည်ရင်းစစ်တွေလာတဲ့စည်ရစစ်ကိုပတ်စံနေအများကြီးကျော်လိုက်ရဒီလူပါပဲဟောဆိုတော့အဲ့ဒါသူရဲ့အကြောင်းလေးပေါ့ဗျာဒါဥတာရေးနဲ့အဲဒါသူ့ဆိုပြီးဥတာရေးပေါ့စကိုင်းတိုင်းဥတာရေးဘူညိချုပ်ဥတာရေးပေါ့တော့အခုဝင်းကြီးချုပ်ဖြစ်မှသိရလားအရင်ကသိနေပုံရပါတယ်ဆိုတော့အခုဝင်းကြီးချုပ်ဖြစ်တယ်ဆိုရင်တော့ဒါ
ကိုယ်တော်ဆိုင်စိုးစိုးပြောလို့ပေါ့နော်ဒီကျွန်တော်တို့ဒီအထက်လူကြီးတွေနဲ့တိတယ်ဆိုရင်ဒါပူရောင်မှအကူရကွယ်ကောင်းလို့ဒါလောက်ရမှာဆိုတကယ်တမ်းပြောရင်အခုဒီဒီမိုကရေစီခေတ်မှာလည်းဒီပါလီမန်ထဲမှာပါတယ်လွတ်တော်ကိုယ်စားလှယ်ပြီးဆိုတာသူတို့ပြောတယ်သူတို့ရက်ကွယ်ဒါသူတို့မဲဆန္ဒရှင်တွေကိုကိုစားပြုပြီးတော့ဒီအနိုင်ရလာတယ်ဆိုရင်ပါလီမန်ထဲမှာလည်းဒါပြည်သူတွေသူတို့ရက်က
ဆိုတဲ့အချိန်မှာတော့ဥအောင်သိန်းလင်းကမြို့တော်ဝင်ကနေလက်နဲ့ချမ်းကင်းသွားတယ်ပေါ့တကယ်ဆိုဒါလေးကိုပြောဟိုဒါဥအောင်သိန်းလင်းဒီနေ့ကျတော့မြို့တော်ဝင်ဖြစ်တော့ဥလာမြင့်ဖြစ်တယ်ဖြစ်ပေမဲ့လည်းဒါဆက်လောက်ရမှာဆက်လောက်ရမယ်နောက်တစ်ချမ်းကင်းရမယ်ဟောလောက်နောက်ထပ်လက်နဲ့ချမ်းนี่อุละเมียนบาญาลุที่เนี่ยขึ้นล่ะหมอครับตะคาแทบไปแล้วจ้ะไอ้เนาะสรุปเราเตรียมมานะอี้ตาเปียอุอ่องตีนกินว่าแลนเนเจียนอุละเมียนเสร็จไม่กินไปเลยสรุปปาร์ตี้จ้ะตะคูเลยไปนอกงานนี่ยุคกวนใจนี่ล่ะแต่ขาจ้ะไอ้จ้ะตะเวลั่นเปียตะเวลั่นอะเด็ดแกเนี่ยเราตัวอ่ะปกติได้เดียวอีอ่ะโอเคครับเราก็หญ่าเล็บเนี่ยอยู่อ่ะบาเด้อ๋อแต่แม้แม้มีจ้ะတော့แลนี่ตัวเป็ดลาบาเลยอ๋อลาเรยักก็เลยมันๆมาอูอ่ะน่ะเป็ดเนี่ยตีอย่างดีๆอ่ะตะเส้นแทบเปียวไปบาเลยเหมือนไม่เหมือนสรญูยี้เลยแกญูยี้บาเลยโหตึกพี่แล้วมันไอ้เจ้าไอ้โหยาตัวเนี่ยตัวโชชมาคุณน่ะมิลเลียนมิลเลียนคอมเมดี้ไรเลิกมิลเลียนคอมเมดี้สรอำนาะไอ้คุณน่ะเปียวเลสไอคอมเมดี้เลยแล้วตัวมิลเลียนคอมเมดี้ทําไมเลยสรคุณน่ะเปียวยาภาษาไปสุแล้วญูเด็ดทําไมสรเปลี่ยนมะล่ะไอ้หนูโหအဲ့လိုပြည့်တာပေါ့အဲ့လိုမို့လေဒါလည်းဆိုတက်တဲ့သူများကိုဘာဖြစ်ပြီးပြောတာမပါဘူးဒီလိုမျိုးတွေကများနေတဲ့အခါကျတော့ဆိုဒါမျိုးတွေဆိုလေတကယ်တမနာကြီးအပြင်ပေါ့နော်ဒီညောင်လေးပြင်မျိုးနယ်မှာရွေးကောက်ခံအနိုင်ရသွားတဲ့လွှတ်တော်ကိုယ်စားလှယ်တွေမှာလည်းတာဝန်ရှိတယ်အဲ့ဒါတို့ကတော့အရင်တုန်းကဆိုလို့ရှိရင်ကျွန်တော်တို့ခုအစိုးရအသင်းမဖွဲ့မိတုန်းကအမှုတွေဆိုတော့မနေဘူးဟာဘာလုံးပြန်ပြီးညာလုံးပြန်ပြီးဆိုတော့ဒီခုတွေတကယ်လည်းဆိုလို့ရှိရင်တကယ်ကိုပဲနော်ကျွန်တော်တို့အစောအသစ်ပေါ်လာယူခဲ့စနစ်တပိုင်းပြောင်းပြီဆိုရင်အဲ့ဒီမှုတွေကပြောင်းရမှာပြောင်းရမယ်အဲ့ဒီခုနပြောတဲ့မတရားပေါ်လေသိန်းခံမြေသိန်းခံတွေဆိုလို့ရှိရင်လိုက်ပြီးဆောင်ရွက်ပေးရမယ်ခုကမလုပ်ဘူးဆိုတဲ့အခါကျကျွန်တော်သွားစဉ်းစားတာတမန်ကြီးကပြောတာတရားစီရင်ရေးအသစ်စပြီဆိုတာအသစ်စဆိုတာဟိုအဟောင်းတွေကိုလာမပြောနဲ့ဘာမှအရေးမကြီးဘူးပေါ့လေအခုနောက်ပေါ်လာတဲ့ဟာလည်းစရင်စပါအဲ့ဒါကမှကျွန်တော်တို့နားရတာတမျိုးပဲလေအဟောင်းနဲ့တူလဲတူမှာပေါ့လူမျိုးဖြစ်နေတယ်ကဲအဲ့တော့မြောက်ကလာပါမျိုးနဲ့ဓမ္မယုံမှတ်တိုင်အနည်းအောင်စားတော့ဆိုင်မှာအခုကြပါပဲတဲ့နော်ကျွန်တော်တို့စက်တည်းနည်းညကိုရိုနာရေးခွဲမှာဆေးကြောက်ရောင်းဝယ်သူမိန်းကလေးတယောက်ယောက်ျားလေးတယောက်ကိုရဲတွေကအရက်ဝက်အရက်ဆန်းနဲ့ဆိုင်အတွင်းမှာဝင်ရောက်ဖမ်းဆီးသွားတယ်တဲ့ဩဆိုတော့ဒါတရင်တွေကတကယ်ကောင်းတာဖမ်းဆီးသွားတယ်တကယ်ကိုဖမ်းပါမယ်ဖမ်းပါပြီဒါပေမဲ့ငွေ၁၀သိန်းနဲ့ကြည်အေးလိုက်ကြောင်တရင်ရရှိပါတယ်ဆိုတော့ဒီရဲเซดินซื้อเลยเนี่ยปะซะอ๋อครับเออนะ5,000เสียอะไรอุ๊ยเนี่ยใช่แต่เซดิน5,000นั้นนี่ไม่เป็นเลยพอ2ซ้อมว่าเยอะเลยอยู่จังหวะโอเคดีมาแล้วลาไปเราอะกูบาขอเลยดีอะกูซ่าไล่ได้สนิทติดบ่เปียยีดาดากูว่าตัวติชาโอยีดาดาเปียอ๋อเอียวดีไตเดตาจีมุนีจุกอู้ตึกอย่างครับเปียไตเดตาจีมุนีจุกไตเดตาจีมุนีจุกกูဥတိုက်ပြီးတော့ရေးလာတော့ဒီဒီဒီမှာထုတ်လွှင့်နေသောသတင်းချက်လက်များသည်ဒေသအတွင်းဖြစ်ပေါ်နေသောပြည်သူများ၏ရင်းနှင်းဖြစ်ရမှန်သတင်းချက်လက်များဖြစ်ပါသည်ဩသူကဒီဗီကထုတ်လွှင့်နေတဲ့ဟာတွေကမှသူကအတိအကျသူကထပ်ပြောလိုက်သေးတယ်ကျွန်တော်တို့အခုတောက်တူဒီဗီလာတဲ့စာတွေကိုဖတ်ပေးနေတော့ဒီပြည်သူတွေတကယ်ရင်ဆိုင်နေရတဲ့အခက်အခဲတွေပေါ့ဗျာနော်ရေအော်ဒီတိုင်းဒေသကြီးတဲ့ဇလိုမျိုးရှိပုဂ္ဂလိက73စီဆိုင်ဒီဇိုင်းဖြစ်တဲ့ငွေပြိုင်းဖြူဆိုင်သည်တဲ့ယနေ့၄ရက်လေလ2017ဒီဧပြီလ4ရက်နေ့ရပေါ့ဟုတ်ကဲ့ဆက်ပြီးတော့တဲ့ cycle တွေကို license စာအုပ်တွေထုတ်ပေးနေပါတယ်ဒါပေမဲ့ဇလူမြုပ်ဒီမှတ်ပုတ်တွေမှတ်ပုံစံ30ပါမတာလုပ်ပြပါတယ်အခြားမြို့တွေကဝယ်ယူတဲ့ cycle များကတော့ဒီစာအုပ်ထုတ်လို့မရဘူးပေါ့နော်နောက်တနေ့ကိုတဲ့ cycle C500 ခန့်တက်စီတန်းစီပြီးတော့ဝယ်ယူရပါတယ်ဒါပေမဲ့ C50 ခန့်ကိုဒါနေ့စဉ်ရောင်းချပေးပြီးကျန်းစိုက်ကယ်တွေကိုတော့စီကုန်ပြီးဆိုပြီးတော့ဆိုင်တကားပိတ်ပြီးပြန်လွှင့်နေပါလေ။စီဆိုင်ကနေ့စဉ်ကာလန် 900 ခန့်ကိုပြပမှာမတမာမှုနဲ့မောင်ကိုထုတ်ရောင်းချနေပါလေ။ဟုတ်ပြင်ပပြင်ပဟုတ်ကဲ့ပြင်ပပေါက်စရာတကာလန်ကို9,800ကျပ်ရှိပါတယ်။နိုင်ငံတော်ကပြည်သူတွေဈေးနှုန်းချိုသာစွာနဲ့ဝယ်ယူနိုင်ဖို့အတွက်ရည်ရွယ်ပြီးတော့ဒီ
ပြင်ပပုတ်ကလီကဆိုင်နေဖွင့်လင်းထားခြင်းဖြစ်ပါတယ်တဲ့အခုဒီပုတ်ကလီကဆိုင်နေကမတမာမှုတော့လောဘတက်ပြီးတော့ပြပကိုခိုးထုတ်ရောင်းချနေတဲ့တို့ကြောင့်နော်ပြည်သူတကယ်တုံးဆွဲတဲ့ပြည်သူတွေမှာနော်ဈေးကြီးပေးပြီးတော့အဝယ်ယူနေရပါတယ်တဲ့အခုတင်ပြခြင်းကလည်းတိုင်းဝန်ကြီးချုပ်အနေနဲ့ဒေသတွင်းဖြစ်ပေါ်နေတဲ့ဖြစ်ပျက်များအားသိရှိစေရန်အပြုသဘောနဲ့အချိန်မီပြုပြင်နိုင်ရန်ကြိုတင်သတိပေးခြင်းဖြစ်ပါတယ်ဇလုံးမျိုးသူမျိုးသားများတဲ့ဆိုတော့ကျွန်တော်ခက်တာလို့ရတယ်မင်းတော့ဟိုလွယ်လွယ်ကူကူနဲ့လည်းဝယ်လို့ရမယ်ပေါ့နော်ဆိုပြီးတော့ဒီလိုမျိုးပုတ်ကလေးကလက်ကိုလွှဲပေးတယ်ပေါ့ရသူကခက်တာကဒီမှာရောင်းပဲပြတာအရောင်းပြတာနည်းနည်းပဲအပြင်ကိုထုတ်ရောင်းတာများတာပေါ့ဒါပေမဲ့အခုကဇလန်စိုက်ကြည့်တော့နည်းနည်းတော့ဆုံးလာပြီဗျဆိုတော့ကိုနေစုံတိုင်းဖတ်ထားတဲ့တည်းမှာဒီစီးဆိုင်ပိုင်ရှင်တွေကလည်း तू ကအခုကပေးရသေးတယ်စီးဆိုင်ပိုင်ရှင်တွေကလည်း तू ရက်ကွက်ဒီအုပ်ချုပ်ရေးဖွဲ့ကိုအခုကပေးရသေးတယ်ဟိုတချို့ကလည်းမတန်တဆပေးရတယ်ပေးရတယ်ဆိုတော့ तू ကအပြင်ကိုထုတ်ရောင်းမှလည်း तू ကကြံပါ तू ကကြံတော့မယ်ဒီတိုင်းရောင်းတဲ့ရတဲ့ငွေကခုနဟိုရရကားတော့ဘာလို့အဥက္ကရာပြိဋ္ဌာန်နဲ့ကုန်သွားကြတာအဲ့လိုဖြစ်တာဟုတ်ဆိုတော့နောက်ဆုံးခံရတော့ပြည်သူတွေကအဲ့လိုဖြစ်တယ်လို့လို့တလောက်မရဘူးဟိုအပြင်ကနေမှောင်ကိုပေးဝယ်ရတယ်ပေါ့ဗျာကျွန်တော်စီမှာလည်းဒီမှာဒီဒီကဒီကမျိုးတွေဒီကနိုင်ငံတွေတော့ပဲဖြစ်အောင်လို့ဗျာဒါနေဝေကျတော့လေဒီမျိုးကိုသူကရန်နံဘွားတော့အရှင်ပဲထွက်တာပဲထွက်တာဟုတ်ပြီးတော့ဒီမှာကတော့ဘယ်သူမှဘာဝင်တယ်မှမရှိဘူးဟိုကကိုပတ်စံတဲ့ကိုစတဲ့ကိုဆိုင်ငယ်တဲ့ကိုကားတဲ့ထည့်သွားတာဟုတ်ပတ်စံမပြေးလို့ရလုံးလုံးဝကိုဘာမှထွက်လာမှာမဟုတ်ဘူးရေတောင်ထွက်လာမှာမဟုတ်ဘူးဆိုတော့အဲ့လိုမျိုးကိုပြဆိုတော့ဘယ်လိုလဲအဲ့လိုမျိုးဖြစ်ဖို့ကတော့ဟိုဒီမှာဒီနေ့အဲ့လိုစီရီကားတွေတန်းစီရရင်နောက်နေ့ဒီအစိုးရပြုတ်ပြီပေါ့အဲ့ဒါညနေလောက်တည်းပြုတ်ပါပြုတ်တယ်ဆိုတော့ကဲအဲ့တော့ပြောရင်းဆိုရင်ကျွန်တော်တို့ခုနကပတ်စံအကြောင်းပြောဒီဘန်အကြောင်းလေးလေးကျွန်တော်တို့ခုနတွေ့ဖန်မှာအခုမှဖန်မယ်ဒါတော့ရွှေဘူဟာဗျရွှေဘူပြုတ်မှာရှိရဲအစိုးရပိုင်စီဝါရေးဘန်အကြောင်းလေးပြောချင်ပါလေဘန်ကိုငွေသွားတွဲငွေသွားထုတ်ရင်၃နိုင်လောက်ကြာပါတယ်တစ်ခါတစ်ခါတဲ့ဒါတရားထင်းမပါဘူးတဲ့သွားထုတ်တဲ့နေ့သွားပြီးတော့လွှဲတဲ့နေ့တိုင်းပါပဲမနေ့စင်နာကြီးမှာဘန်ဖွင့်တယ်ဒါပေမဲ့တကယ်စပြီးတော့အဲ့ဒီဝန်ထမ်းတွေအလုပ်လုပ်တာက၁၇နိုင်ဝင်ချင်မှာလုပ်တယ်အဲ၁၂နိုင်ခွဲလို့ရှိရင်တော့ထွင်းစစားတယ်ထမင်းစားအချိန်ကတနားကြီးကြပါလေတဲ့၃နာရီလဲကြာရောတဲ့ဘန်ကိုပြုတ်လိုက်ပြီးလက်ကျင်အလုပ်တွေလုပ်ပါလေသူတို့အတွက်အလုပ်ချိန်ကဘယ်လောက်ကြာလဲဆိုတော့တွေ့ကြည့်ပါတဲ့အဲတခြားအစိုးရမဟုတ်တဲ့ဘန်တွေဆိုလို့ရှိရင်အလွန်ဆုံးကြာမှ၅မိနစ်ပါပဲအခုပါလေသူတို့ကလည်းကြည့်နေတယ်သူတို့ကအလှပြင်းနေတာစကားပြောနေတာနဲ့ပဲတွေ့ရတယ်ပေါ့တို့တော့ကြည့်အလှပြင်းနေတယ်တရားအချင်းချင်းစကားပြောတယ်စကားပြောလဲဆိုတော့ရည်ကြီးမှုကြီးပြောတာများတယ်တကယ်ကအတင်းတုံနေကြတာလေဒီရေတူအတော့ကိုဆော်ရအပြည့်ဟောဘယ်မှာမှမရှိတဲ့အလုပ်ကလေးလုပ်တယ်ဗျာအဲ့ဒါကလေခလေးတွေကခေါ်လာရင်ခလေးကိုဝိုင်းပြီးနှိုက်နေကြတာဘာနှိုက်ရလဲမသိဘူးထုတ်ကခလေးကိုခေါ်လာမှတော့ဗျာအလုပ်ကဘလို့သွားပြီးရောမလဲအဲစောင့်နေတာကြာလို့သွားပြီးပြောရင်လည်းအော်လွတ်တယ်ဗျာတဲ့သုံးနာရီလောက်စောင့်ရလို့ပြောတော့အော်တယ်ဆိုတော့သူတို့အမလာကျွန်တော်အမလာတဲ့သူတို့ရဲ့အကြီးကမန်နေဂျာကိုတိုင်မယ်တိုင်ဖို့လုပ်တော့လေဒီမှာအကြံပြုစာသူမတိုင်ကြဆန်ထည့်ရန်ဆိုတန်ဖုံးတစ်ခုတွေ့ရဲ့တန်ဖုံးကြည့်လို့လဲတော့ခတ်ထားတယ်မခွင့်နာကြလို့ညီမပဲတော့တောင်တန်ကြီးတက်နေပါပြီတဲ့ဆိုပြီးဒါကျွန်တော်တို့ရှီဘူမျိုးကအစိုးရပိုင်စီဝိုင်းဘန်အကြောင်းဆိုတော့ကျွန်တော်တို့နိုင်ငံတစ်ခုပဲလွဲတယ်တကယ်ပုဂ္ဂလိကပိုင်ဆိုင်နေဆိုတာဟုတ်တယ်အပြိုင်ဆိုင်လောက်အောင်မဟုတ်ဘူးဒီလာတဲ့ကိုရှိလာတဲ့ဒီဈေးဝယ်တဲ့သူပဲဖြစ်ဖြစ်အပေးတဲ့လူပဲဖြစ်ဖြစ်ဒီလူတွေတကယ်ကိုယဉ်ကျေးနေနောက်တစ်ခါထက်လာအောင်သူတို့ရဲ့အဲ့ဒီပေါ့ဗျာအကျိုးဆောင်သူကဘယ်လောက်ပေါ်တိကျောင်းတယ်ပေါ့ငင်းဆန်တယ်မှန်ကန်တယ်စိတ်မညစ်ညူးစရာဘူးဆိုတော့မျိုးပေါ့နော်ဖြစ်ရမှာမဟုတ်ဘူးဘာသာကလည်းကြာလို့ချင်းထွက်ပြီးတော့နောက်တွေ့နောက်တိုက်ထားတိုက်ထားကျွန်တော်ကတကယ်လို့အဆိုးလို့လာတဲ့သူကမကြိုက်ဘူးဆိုနောက်ကုမ္ပဏီရှိသွားမှာပေါ့နောက်တော့ပေါ့ဆိုတော့ပြောရရင်အဲ့လိုအပြိုင်ဆိုင်မရှိလို့ဗျာသူကအဆိုးကတော့မဖြစ်တော့ဘူးဗျာနီးစက်တယ်အတိုင်းဝိုင်းနေမှာပဲဟုတ်ကဲ့ပြရနေကြတော့ဟုတ်တယ်ကျိုးစားလေးကအတူလေးပါဟုတ်ကဲ့ကျွန်တော်တို့ဒီမိမသိတယောက်ကပို့လာတာကျွန်တော်တို့ဘလောက်ကျင်းစီလဲတော့ကျွန်တော်လည်းမပြောရပါဘူးခင်ဗျာဟုတ်ကဲ့တပြန်တကြန်နေပြီးတော့မှတဲ့လုံချွေးအတွက်ရက်တက်ရင်း7မှာအင်အား900ခန့်နဲ့ဘကူတိုင်းရဲအင်အားပါ1500ခန့်ချထားမယ်လို့သိရပါတယ်တဲ့ကျွန်တော်တို့ဘူဂျုံမူကြီးဟုတ်တယ်လားမဟုတ်တယ်လားတော့ပြောရဘူးဘူဂျုံမူကြီးပေါ့ဘူဂျုံမူကြီးဆိုတဲ့ကျွန်တော်တို့ຢာလူမရှိတော့ဘူးတတ်မှတော့မှမကြည်ညာသေးဘူးကြည်ညာသေးတာအဲ့လိုဖြစ်တာဆိုတော့သူလည်းကြည်ရတဲ့ကြံနေပါလေအကြံတော့ထွက်လာမသိဘူးဒီခါတော့ကြီးတွေကစားမလို့ဗျာမြစ်ကြီးစီကြော်တယ်ဆိုတော့ကြည်ကျွန်တော်တို့ဒီမှာကျွန်တော်လည်းဒီစာလေးနေပဲပေါ့နော်ဟုတ်ဒီမန်လီမေရီယာလက်ပံလာလမ်းနော်အ
अरे कैसा लियो प्योर ने बे डांसों सारे सांचों ने फट जावा में तारे मंदिर में रिया लेबन ला लैंगो सालो ये उन्हीं ठना का व्यूरीज ने लोग कहीं को दंडित दे सा को मुनी को मेरे यानी सिंगुमियों ने ड्वे लेबन ला अनि माइने लीजे नामल ना ऐ बजा रो लेबन ला ने चंगी जी आ दी सुरु को मुनी ऐ उन्हें चार आ भी ऐ जब मार दी को मुनी जी को चार था मुनी में पे मी का भे नहीं कहना बजने सालो ठारे पे तो आ ना चोरे तेंगार राने लेबन ला रालो शिवा शिनी बिदा चले करारे ने बोले शिवी जा चले เอ๊ะตอนนี้เทศกาลนี้อ่ะแม้เรียมิวอ่ะถั่วเซเมนโจมาแลอะต้องปิกก็กောက်ขันเยเกดิกุพ่นดาบีกาลีสรุษิงตะซีโกงายาเซเวงกาอีตะซีโกต้องน้องงายาป้องน้องมาတော့กောက်ขันมาเลยโอ้เอ๊ะตะกะเมเรียมิวอ่ะถั่วปิแล้วตะเกดิกุทักขันมาเลยดิไอ้มากาลีงายาเซเวงกา เอ้เซเวงกามาวนบ่าวอึลุเนาะติดไตกาเปล่เนาะวนบ่าลุหมูอะแล้วเซเวงกาตะซีเมเรียมยั่วนี่ဖြတ်တန်းပေါ့မယ်ဆိုလို့ရှိရင်တဲ့အဲ့ခုနဟာလေးဖြတ်တဲ့အချိန်မှာပဲချက်တသိန်းနဲ့9000ကုန်ကြပါပြီဖြစ်တယ်ဆိုတော့ဒီတရားနှစ်ခုကလည်းဒီကုမ္ပဏီမပေါ်မီခရေရပေါ့ဗျာနိုင်ငံလုံးဆိုရတာဒါတွေဖြစ်တယ်ဒီသူတွေပေးတဲ့ခွန်နဲ့ဟုတ်ဖြစ်တယ်ဆက်ပြီးတော့ပြောလို့ရှိရင်เซเวงกาကအဲ့မှာ
လို့ဆိုကားကားတဲ့ပုံကြီးသွားတော့နော်အဲ့တော့ဒီစားတဲ့ပဲကျွန်တော်တို့နော်ဒီ Great Talk to TV အစီအစဉ်ကိုညနာတိုက်ရပါတယ်